我搞的谁呀？我搞的谁呀？老弟呀！来不？我搞的谁？拍了拍了，来嘛！喏，不过来嘛，他那都背上去。哎，我拍呀！哎，可以。啊，我有。喂。不能，哎，你。哎。哇哦。你这都没做了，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 好
ချတာလေကလေးနေဘူးကဆိုဘာလို့လုံးလို့ကိုမတည်ဘူးနော်။မမတဲ့ရေလို့တော့မိုးတယ်။နောက်ပါကျစောစော။ပါပါလား။ဟောလိုက်ရမယ်။ဟောလိုက်။ဟော။ဟောလိုက်။မင်းလည်းငါ့မှာမှာကြာ။ဒါလို့မှာကြာမင်းနေ။
Hey!